အမတီဖော်ပြတဲ့များအားလုံးပဲမင်္ဂလာပါရှင်ရန်ကုန်မြင်ကွင်းကျအစီအစဉ်ကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်ဒီကနေ့ရန်ကုန်မြင်ကွင်းကျအစီအစဉ်ကိုတင်ဆက်ပေးဖို့အတွက်ပြင်ပြီးတော့ရကူးရဲ့ဖွဲ့အားဆက်လို့ရှိရင်တော့စုလေရှန်ဂရီလာဟိုတယ်ရဲ့မြန်မာဘောရုံကိုရောက်ရှိနေကြတာပဲဖြစ်ပါတယ်ရှင်ဒီကနေ့မှာဆိုလို့ရှိရင်မြန်မာကလပ်စစ်ဂရုကမ်နီလီမိတက်ချီဂိုအေကွန်ရ
Lemma Classes Group Company Limited, Chigo Aircon 2015 Annual Dinner Kanago, Guangdong Chigo Aircon Company Limited Ma Township of Gumya, Lemma Classes Group Ma Township of Gumya, Chigo E. Dealer Jimya, Picked out Hato Ederomya, Media Mya, Songlin Cigars at the Yakevari. ကိုမင်္ဂလာပါရှင်မင်္ဂလာပါညီမရေโอเคပါဒီကနေ့မှာဆိုလို့ရှင်ရေဒီချီကိုရဲ့ပေါ့เนาะ2015 annual dinner ကိုအခုလိုမျိုးခန်းခန်းနန်းနန်းနဲ့စီစဉ်ကျင်းပဖြစ်ခဲ့ပုံလေးကိုသိပြရစေရှင်အခုတော့လို့22တန်းလေးဟိုဒီလာတွေကကိုယ့်ရဲ့ကျေးဇူးရှင်ဖြစ်တဲ့အတွက်ကြောင့်ခန်းနာကိုခန်းခန်းနန်းနန်းနဲ့ဆင်ပြအောင်အမြဲတမ်းကျင်းပပါတယ်နောက်ကိုယ့်ကျေးဇူးရှင်ဒီလာတွေကိုလည်း22တန်းနှစ်
ကျွန်တော်တို့ကတော့ဒီနေ့မှာထူးခြားသွားတာတော့ပထမဆိုလို့ရှိရင်ဟိုအနီဝဒနာပြီးမှဟိုကိုရိုးဟွာလေးဟိုဘာစီထွက်ကိုသွားတယ်ပေါ့နော်သူတို့လိုက်ပြီးဟိုထွက်ပြီးလိုက်ပို့တယ်အခုဒီနေ့ကတော့အခုပြီးခဲ့တဲ့ညမှာဟိုဘန်ကောက်ကပြန်ရောက်ကြတာပါဟိုလေးညရဲ့9ရက်ခီးရင်သွားပါတယ်အဲဒီကိုရိုးတမန်ထားတဲ့ပရိုမိုးရှင်းအမှောက်ကိုပြည့်တဲ့ဒီလာလေးအားလုံးကိုကိုရိုးနိုင်ငံခီးရင်ခေါ်
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီအကုံရဲ့ဒီ2015 Okay, Washington, did Chigo Echo Solution Lem, Manning Amazon to get Lujamia product PC to Kupia Bare, a Kulum Yamia, Abiga, the customer, Dilari, a drug, Ogoni, Nediani, and Matia Sagala sound with Bibi Bashin. Ogoni, a Kulu Goni, Danita, Abibi, or the same Yam Sabi, Dilari, alone, two ways to do this in Bare, a great commissary Pomale, or Yonjimu Kunin, alone, Yamanangama, Ramazon, Matazi to Kupia. ဒီလိုပြည့်ကျေးဇူးတင်တဲ့ဖြစ်တဲ့ဟာကိုကျေးဇူးတင်ကြောင်းပြောကြပါရစေ။အခုလိုနေရာလေအဲ့ကျေးဇူးကိုပြန်လဲတောင်းပြန်တဲ့အနေနဲ့ ကောင်းစားတဲ့ပစ္စည်းတွေအပေါ်မှာအဖရာစစ်စားပဲကောင်းတယ်လုပ်မယ်လို့ညီမနာပါတယ်။နောက်ပစ္စည်းကွာလီတီအပိုင်းလည်းအစသရအစင်မြောင်လုပ်မယ်လို့ကိုရောပကစဉ်းစားထားပါတယ်အနာဂတ်ကို။အိနာမာရောရင်ကျင်းမှုအဖွဲ့ကြီးစီမီကွက်အကနဲ့ဖြောပြတင်ဆက်မှုများပြုလုပ်ခဲ့ပြီးရဲ့နောက်မြန်မာကလပ်စစ်ဂရုပ်ကမြန်လီမိတက်ပရက်ဇီဒန့်အန်စီအိုဦးကျော်စွာမြင့်မှာအဖွဲ့မှစကားကိုပြောကြားပေးခဲ့ပါတ
Salabi, name you Myanmar.
ဒီလိုကြီးများကိုစုချင်းမြင့်ခြင်းစီစဉ်များကိုစတင်ခဲ့ကချီကိုအဲကွန်မှတာဝန်ရှိသူများကချင်းမြင့်ပေးခဲ့ကြပါတယ်ဆက်လက်ပြီးကမ္ဘာမှာတာဝန်ရှိသူများအားလုံးကိုဆင်မခေါ်၍ပြည်သက်များနဲ့အတူချီးယားလောကဆုတောင်းပေးခဲ့ကြတာကိုလည်းအခုလိုပဲမြင်တွေ့ကြရမှာဖြစ်ပါရဲ့ရှင် ကိုမင်္ဂလာပါရှင့်ဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါအခုအနေနဲ့ဒီကနေ့ရဲ့ဒီချီကိုရဲ့2015အန်ယူအတီနာပေါ့နော်ဒီလတဲ့အနေနဲ့တယောက်ဖြစ်ခဲ့ပုံသိပြရစေရှင်ဟုတ်ကဲ့ကျွန်တော်တို့ဒီချီကိုတက်ပြတာတော့နော်ဒီလတယောက်အနေနဲ့လာပြီးတော့ဂုံပြုအားပေးတာပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ဒီဟာကိုရောင်းပြတာလဲအဓိကတော့ brand ကိုယုံကြည်တာပေါ့နော် brand ယုံကြည်ဖို့ဆိုတာနံပါတ
ကျွန်တော်တို့เนี่ยပဲတိုက်ရိုက်ရှင်းကျင်တယ်ဗောနော်ကုမ္ပဏီကိုပြန်သွားပါပြောရင်ဘယ်သူမှမသွားချင်ဘောနော်အဲ့အတွက်ကုမ္ပဏီကလည်းကျွန်တော်တို့ယုံကြည်မှုပေးတယ်စပယ်ပါစီပစ္စည်းတွေထောက်ပံ့မှုအပြည့်ပေးထားတယ်ဗောနော်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရောင်းရအောင်အဆင်ပြေတာဗောနော်အဲ့အတွက်ကြောင့်မလို့လည်းလာပြီးတော့အားပေးတာ ဒီနေ့အားဆိုလို့ရှိရင်ဒါကိုနှစ်ပြည့်ကျင်းပပြုလို့တဲ့အန်ယူအတန်နာပေါ့နော်ကိုနေနဲ့ဒီထက်မကပုံမပြောအောင်အမြင်စေဖို့အတွက်လည်းဒီညနေဆုတောင်းစကားလေးပေးပေးပါအောင်ရှင့်ဟုတ်ကဲ့ချီကိုကုမ္ပဏီကဒါထက်ဒီနှစ်ပေါ့နော်ဆယ်နှစ်မြောက်မှာပို့ပြီးတော့မနစ်ကထက်ပို့ပြီးတော့အောင်မြင်မျိုးပို့ရောင်းရပါစေလို့ဆုတောင်းပေးပါ အိနာမာရောကွန်တန်ချီကိုအေကွန်ကမ္ပဏီလီမိတက်မှာမြန်မာကလပ်စစ်ဂရုပ်ကမ္ပဏီလီမိတက်ကိုဆုချီးမြှင့်ဆေးစင်ကိုစတင်ခဲ့ပါတယ်ဆုချီးမြှင့်ရာမှာမြန်မာကလပ်စစ်ဂရုပ်ကမ္ပဏီလီမိတက်မှာဒါရိုက်တာဦးသိန်းစိုးကExcellent Marketing Performance Award ဆုManaging Director ဦးတင်ထွန်းအောင်မှExcellent Brand Promoting Award ဆုနဲ့CEO ဦးကျော်စွာမြင့်မှExcellent Agent Award ဆုတို့ကိုဂုဏ်ယူပွဲရလက်ခံရရှိခဲ့ကြတာပဲဖြစ်ပါတယ် ဒါအပြင်ဖြောပြတင်ဆက်ပေးခဲ့ကြတဲ့ရင်းချင်းမှုအကအဖွဲ့များကိုလည်းစုချင်းမြင့်ချင်းများကိုပြုလုပ်ပေးခဲ့ကြပြီးဒီလော်ဂျီများမှာပိုးတွဲပထမဆုနှစ်ဆုကိုချင်းမြင့်ခဲ့ရာစုချင်းအပြင်ခရီးစဉ်လိုက်ပါကွင်866တိန်ကိုဒီလော်ဂျီနှစ်ဦးကလက်ခံရရှိခဲ့ပါတယ် အဲ့ဒီနောက်မှာတော့ကန်ဆယ်မဲ့အစီအစဉ်များကိုပျော်ရွှင်ဝယ်ရာကျင်းပပြုလုပ်ခဲ့ပြီးအခမ်းအနားကိုအောင်မြင်စွာနဲ့ပြီးစီခဲ့ပါတယ်ရှင်။ ပရိသတ်များရှင်ဒီကနေ့ရကုတင်ဆက်ပေးခဲ့တဲ့ Chigo Aircon ရဲ့ 2015 Annual Dinner အခမ်းအနားကိုခန်းစားကြည့်ရှုရင်းနဲ့ပရိသတ်များအားလုံးလည်းကျင်းပပီတီဖြစ်မှုကိုခန်းစားရရှိကြပါပါရန်ကုန်မြို့ဝန်ကျအစီအစဉ်ကနေထက်မှန်တင်ဆက်ပေးသွားမယ့်အစီအစဉ်များကိုခန်းစားကြည့်ရှုပေးဖို့ဖိတ်ခေါ်ရင်းနဲ့ဒီကနေ့အစီအစဉ်မှာနှုတ်ဆက်ပါရစေရှင်ပရိသတ်များအားလုံးပဲပျော်ရွှင်ဝယ်တဲ့နေ့တာဖြစ်စေဖို့ဆုတောင်းပေးလိုက်ပါရစေရှင်